လွတ်တော်ကိုယ်စားလှယ်အဖြစ်ကနေပြန်လဲရုပ်သိမ်းနိုင်တဲ့ right to recall ဥပဒေကိုလွတ်တော်ကိုတင်သွင်းရမှာဟာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့တာဝန်ဖြစ်တယ်လို့ပြည်သူ့လွတ်တော်ဥက္ကဋ္ဌကပြောပါတယ်။အောင်ဆောင်သတင်းပေးပို့ထားပါတယ်ရှင်။ လွတ်တော်ကိုယ်စားလှယ်အဖြစ်ကနေပြန်လဲရုပ်သိမ်းနိုင်တဲ့ right to recall ဥပဒေကိုပြည်သူ့ရွေးကောက်ပွဲကော်မရှင်အနေနဲ့ရေးသားထားပြီးဖြစ်တဲ့အတွက်လွတ်တော်သူတင်သွင်းမဲ့အချိန်တိကျနဲ့တင်သွင်းဖို့ကြံ့ကြာနေရတဲ့အကြောင်းရင်းပေါ်မှာပြည်ခံမျိုးပါတီကိုယ်စားလှယ်ကနှစ်ဆယ်ရှစ်နှစ်ကျင်းပတဲ့ပြည်သူ့လွတ်တော်ကနေမေးခွန်းထုတ်မေးမြန်းခဲ့ပါတယ်။ဒီမေးခွန်းမေးမြန်းမှုပေါ်မှာတော့လာရောက်ဖြစ်ကြခဲ့တဲ့ပြည်သူ့ရွေးကောက်ပွဲကော်မရှင်ရဲ့ဖြေ
တယ်လို့လည်းဆိုပါတယ်ပထမအကြိမ်ပြည်သူ့လွတ်တော်တန်ကားလာပြီပြည်တော်စုလွတ်တော်ကလည်းတွေ့ဆုံးကြပြီဆိုင်ငံထားပေါ်ကြောင်းပေါ်ကြပြီပြည်တော်စုရွေးကောက်ပွဲကော်မရှင်တို့ပြန်လည်ပေးဖို့ထားသည့်ကိစ္စရဖြစ်ပါတော့ကြောင်းပြည်တော်စုလွတ်တော်၏ဆိုင်ငံထားကြောင်းအဆုံးဖြတ်သည်အတီးဖြစ်နေစေဖြစ်ပါသည်ပြည်တော်စုရွေးကောက်ပွဲကော်မရှင်အနေဖြင့်အဆိုပါအမှုတွေမူကြောင်းကိုအသိရေးဆွဲပြီးဖြစ်ပါကြောင်းနဲ့ပြည်တော်စုလွတ်တော်မှဆက်လက်လမ်းညွှန်လာပါကရင်းလမ်းညွှန်ချက်နဲ့အညီဆောင်ရွက်သွားရင်အဆင်သင့်ရှိပါကြောင်းဒီလိုမျိုးဖြစ်ဒီလိုတော့ပြကြပါဒီဖြည့်ဆို့မှုပေါ်မှာတော့မေကွန်းရှင်ဖြစ်တဲ့ဥမောင်မြင့်အနေနဲ့ကျေနပ်မှုမရှိဘဲလွတ်တော်ဆုံးဖြတ်ချက်ရယူဖို့ကိစ္စနဲ့သက်ဆိုင်ခြင်းမရှိဘဲကော်မရှင်အနေနဲ့ရေးသားထားပြီးဥပဒေကိုလွတ်တော်သို့တင်သွင်းဖို့ရှိမရှိဆက်ဆက်မေကွန်းမေးမြန်းခဲ့ရမှာဒီမေကွန်းအပေါ်မှာလည်းပြည်တော်စုလွတ်တော်ကညွှန်ကြားလာပါတာကော်မတီအနေနဲ့တင်သွင်းသွားမှာဖြစ်တယ်လို့ပြန်လည်ဖြည့်ဆို့ခဲ့ပါတယ်ဒီဖြည့်ဆို့မှုအပေါ်ပြည်တော်စုလွတ်တော်နိုင်ငံကဖြစ်တာဝန်ယူထားတဲ့ပြည်သူ့လွတ်တော်အခရာဦးတီခွန်မြတ်ကပြည်တော်စုလွတ်တော်ရဲ့ညွှန်ကြားချက်ရမှာပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့ဥရေတင်သွင်းမယ်ဆိုတဲ့ကိစ္စဟာလွဲမားနေတယ်လို့ပြောဆိုခဲ့ပြီးလွှတ်တော်နေတဲ့ညွှန်ကြားဖို့မဖြစ်နိုင်ဘူးလို့ဆိုပါတယ်ဒီတော့ဥရေရေးဆွဲထားပြီးဖြစ်ပါကလွှတ်တော်တို့တင်သွင်းရမယ့်တာဝန်ဟာကော်မရှင်ရဲ့တာဝန်သာဖြစ်တာကြောင့်ဒီပေါ်လက်ခံဆွေးနွေးဖို့တင်းတင်းကိုသာလွှတ်တော်အနေနဲ့ဆုံးဖြတ်သွားမှာဖြစ်တယ်လို့လည်းဒီပေးပြောဆိုခဲ့ပါတယ်ဒီနေရာမှာဆက်ပဲပြောဆက်တယ်မှာဒီလိုမျိုးရွေးကောက်ပွဲကော်မရှင်ပြောကြတယ်ဥရေရေးဆွဲပြီးတင်ပြဖို့ကဒီလိုမျိုးရွေးကောက်ပွဲကော်မရှင်ရဲ့တာဝန်ရှိဒီတော့လွတ်တော်ကညွှန်ကြားလို့နိုင်ငံမျိုးပြုပြန်လည်ပြင်ပြရမယ်ဆိုတာဒီတော့လွတ်တော်ရဲ့ပြောင်းလဲတာတက်ဆိုင်ရာဒီဥပဒေစီမံခန့်ခွဲရတဲ့ရွေးကောက်ပွဲကော်မရှင်ရဲ့တာဝန်တွေဖြစ်ကြောင်းပြောကြားလိုက်ပါတယ်ပြည်သူ့ရေကောက်ပွဲကော်မရှင်ကိုတီဗီပြောဆိုလိုက်တဲ့လွတ်တော်ဥက္ကဋ္ဌရဲ့ပြောဆိုချက်အရလွတ်တော်ကိုယ်စားလှယ်ဖြစ်ကနေပြန်လည်ရုပ်သိမ်းနိုင်တဲ့ right to review ဥပဒေကိုလက်ရှိလွတ်တော်တည်တံ့အတွင်းမှာပြဋ္ဌာန်းနိုင်ဖို့အတွက်အစပြုမှုတစ်ခုအဖြစ်မှတ်ယူရမယ်လို့လည်းမေခွန်းရှင်ဦးမောင်မြင့်ကပြောပါရယ်ပြည်သူ့ရေကောက်ပွဲကော်မရှင်အနေနဲ့ဥပဒေကိုလွတ်တော်သို့တင်သွင်းလာခြင်းရှိမရှိကိုတော့ဆက်လက်စောင့်ကြည့်သွားမှာဖြစ်တယ်လို့လည်းမေခွန်းရှင်ကဆိုပါရယ်ကျွန်တော်ကတော့အောင်ဆန်းပါ